္ဂလာပါရောင်သား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့စပုံမှုတစ်ယောက်ရဲ့ technical skill ပဲဖြစ်ပါတယ် technical skill ဆိုတာဟင်းချက်ရုံသက်သက်မဟုတ်ပဲသိပ္ပံနည်းကျနားလည်မှုနုပညာစံမှုနဲ့လက်မှုစွမ်းရည်တို့ပေါင်းစပ်ထားတာဖြစ်ပါတယ်အဓိကကျတဲ့နယ်ပယ် 5 ခုကိုတေးစိတ်ထပ်မံရှင်းပြပါမယ်နံပါတ် 1ဓာတ်ကိုင်စနစ်များဒါဟာမိဖို့ကြောင့်ရဲ့အသက်သွေးကြောပါဓာတ်ကိုကျွမ်းကျင်စွာကိုင်နိုင်မှဟင်းချက်ရမှာအချင်းကုန်တက်တာပြီးဟင်းပွဲရဲ့အသွင်ပြင်ကတက်ရနေမှာဖြစ်ပါတယ်တိကျမှုအားလုံးစလုံးကိုလှည့်ရင်အတုံးလေးတွေကအရွယ်အစားတိကျတူနေရပါမယ်ဒါမှသာဟင်းချက်တဲ့အခါအားလုံးကိုတစ်ပြိုင်တည်းနူးစေမှာဖြစ်ပါတယ်ဓာတ်လေးနည်းအမျိုးမျိုးဥပမာဂျူနီယန်အချီမင်ပုံစံ brownies အနုစိတ်အတုံးလေးများ chef finish အရွယ်များကိုအမြင့်သေးလှီးခြင်းစတာတွေကိုကျွမ်းကျင်ရပါမယ်နံပါတ် 2အခြေခံ sauce နဲ့ stock များဥရောပဟင်းချက်နည်းစနစ်မှာ the five mother sauce လို့ခေါ်တဲ့အခြေခံ sauce 5 မျိုးကိုမဖြစ်မနေတက်မြတ်ရပါမယ် stock ကိုအယိုးတွေအသီးရွက်တွေနဲ့ဘယ်လိုအနှံ့ရသာထွက်အောင်တည်ရမလဲဆိုတော့သိရပါမယ် sauce တစ်ခုရဲ့အပြည့်အကျယ်ကိုထိန်းညှိဖို့လိုအပ်ပါတယ်နံပါတ် 3အပူချိန်နဲ့ချက်ပြုတ်နည်းစနစ်များဘယ်အချိန်မှာဘယ်နည်းလမ်းကိုသုံးရမလဲဆိုတာခွဲခြားတတ်ရပါမယ်ကြော်ခြင်း frying ကင်ခြင်း grilling roastingအသားကိုအပြင်ဘက်ကကျွတ်ပြီးအယောင်လှအောင်လုပ်တဲ့နေရာမှာသုံးကြပါတယ်ပြုတ်ခြင်း boiling ပေါင်းခြင်း streaming အပူချိန်အနည်းငယ်ဖြစ်အချိန်ကြာကြာချက်ခြင်း roasting အသားမာကိုနူးညံ့သွားအောင်လုပ်တဲ့နေရာမှာသုံးပြုပါတယ် temperature control အမဲသားကို medium rare အောင်ဘယ်နှစ်ဒီဂရီမှာချက်ရမလဲဆိုတာအပူချိန်ကိုတိကျထိန်းချုပ်တတ်ရပါမယ်နံပါတ် 4အာရုံခံစားမှုဆိုင်ရာကျွမ်းကျင်မှုမိမိရဲ့ရှာကိုလေ့ကျင့်ပေးထားရပါမယ်ဟင်းတစ်ခွက်ကိုမြည်လိုက်တာနဲ့စားဒါမှမဟုတ် style နဲ့အနက်ကဲနေတယ်ဆိုတာကိုချက်ချင်းခွဲခြားနိုင်ရပါမယ် seasoning စားနဲ့အမွှေးကြိမ်များကိုဘယ်အချိန်မှထည့်ရမလဲဥပမာအသားကိုမကြက်ခင်စားနေရမလားချက်ပြုတ်နေတဲ့အချိန်မှထည့်ရမလားဆိုတာကိုအချိန်ကိုက်မှုကိုသိရပါမယ်နံပါတ် 5ဟင်းပွဲပြင်ဆင် plating and presentation သားဆုံးသူကပသက်နဲ့မစားခင်မျက်စိနဲ့အရင်စားတာဖြစ်ပါတယ်တချို့ဆိုတပုံညာပြီး social media တွေပေါ်တင်လေးရှိပါတယ်color and balance ဟင်းပွဲထဲမှာအရာအောင်သွေးစုပ်လျောက်အချိုးအစားညီအောင်ဘယ်လိုပြင်ဆင်ရမလဲ height and layer ဟင်းပွဲကိုအပြားလိုက်မဟုတ်ပဲအလျားလိုက်အမြင့်လိုက်ပုံပေါ်ပြီးပုံမဆွဲဆောင်မှုရှိအောင်ပြုလုပ်တတ်ရပါမယ်ခေတ်သစ်စပုံမှုတယောက်အနေနဲ့အထက်ပါနီးလက်မြောက်ကိုတည်ထားရင်ပုံမထူးချွန်နိုင်ပါတယ်ညီကိုတို့ chef တယောက်လုပ်တဲ့အခါအထက်ပါအချက် 5 ချက်ကိုလုပ်ငန်းတွေးကြုံရာသိရှိသွားမှာဖြစ်ပေမဲ့လည်းအလုပ်ပါနေတဲ့အချိန် break time ယူတဲ့အချိန်တွေမှာကိုလေ့ကျင့်ပေးခြင်းဖြင့်အချိန်တိုတိုနဲ့ technical skill တွေကိုတက်မြောက်သွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်